ဝေမာလာ20နှစ်နေဟာဆိုလို့ရှိရင်တနာဆီစီလီယာပွင့်နေလေဖြစ်ပါတယ်ဒီနေ့မှာဖတ်ရှုမယ့်ဧဝံဂေလိကျမ်းကတော့ရှင်လုကာခန်းကြီး21ခန်းငယ်9ကနေပြီးတော့17အထိဖြစ်ပါတယ်တချို့သောသူများကဗိမာန်တော်သည်လှပသောကြောက်တော်များနဲ့၎င်းဖျားသခင်ကိုစက္ကပ်ပူဇော်ထားသည့်လူပွဲပစ္စည်းများနဲ့၎င်းဒါစားစင်ထားကြောင်းပြောဆိုကြ၏ဘုရောကယခုသင်တို့မြင်တွေ့ကြသောဤအာလုံးတို့သည်ကြောက်တုံးတုံးအပေါ်တုံးတင်၍မကြံသည့်တိုင်အားအာလုံးပြုတ်ပြတ်သည့်နေများရလာလိမ့်မည်ဟုမိန့်တော်မူ၏ထိုအခါသူတို့ကဆရာသခင်ဤရာများသည်မိသည့်အချိန်ကာလတွင်ဖြစ်ပြဲမည်နီဤသို့မဖြစ်မီမိသည့်နမိတ်လက္ခဏာများပေါ်ထွန်းမည်နီဟုမေးစောက်ကြလေ၏ကိုရောကလည်းတင်တို့သည်လေပြာချင်းမခံရစေရန်တတိပြုကြလောအကြောင်းမူကားညာစွာသောလူတို့သည်ငါ၏နာမ၌လာကြ၏ငါသည်ခရစ်တော်ဖြစ်၏အချိန်ကာလသည်ညီလာလေပြီဟုဆိုကြလိမ့်မည်သူတို့ဤနောက်သို့မလိုက်ကြလေနှင့်တင်တို့သည်စစ်ပွဲများနှင့်ပုံကံထကြခြင်းအကြောင်းများကိုကြားရသောအခါထိုင်လန်းတောင်လောက်ခြင်းမရှိကြနှင့်အကြောင်းမူကားဤအမှုအရာများသည်ပထမဦးစွာဖြစ်ပြရာမည်သူရာတွင်နောက်ဆုံးသောကာလသည်ချက်ချင်းရလာလိမ့်မည်မဟုတ်ဟုမိန့်တော်မူ၏ထို့နောက်သူတို့အားမိန့်တော်မူသည်ကလူမျိုးတစ်မျိုးနှင့်တစ်မျိုးနိုင်ငံတစ်နိုင်ငံနှင့်တစ်နိုင်ငံရှိဖြစ်ကြလိမ့်မည်နေရာအရရတူနိုင်မြင်းငလင်ပြင်းထန်စွာလှုပ်လိမ့်မည်ငါမောခံပါခြင်းနှင့်ကာယယောဂများကြောက်ရွံ့ခြင်းတို့ဖြစ်ပေါ်လိမ့်မည်တောင်းခင်နိုင်လေကြောင်းမဲ့ဖွယ်ရာနမိတ်များနှင့်ကြည်ကျဲသောအမလက္ခဏာများဖြစ်ပေါ်လေ၏ဒီကိစ္စပြတ်ခြင်း၏ဧဝံဂေလိနောက်ကပတ်တော်ပြီသည်ကျမ်းစာ36ကိုဆက်ပြီးတော့ဖတ်ပြပေးပါမယ်နောက်ဆုံးနေ့ရက်ဟာညနေနေဝင်ချိန်လို့ရောက်ရှိလာမှာအသေးစားပဲဖြစ်ပြီးအဲ့ဒီနေ့ရက်အချိန်ဟာအဖဖျားသခင်ရဲ့အလိုတော်အရာဖြစ်တဲ့အတွင်းကျွန်ုပ်တို့တွေဟာအဲ့ဒီအကြောင်းကိုစိတ်ပူနေစရာမလိုဘူးလို့ခရစ်တော်မိန့်ကြားခဲ့ပါတယ်။ဒါပေမဲ့ထိတ်လန့်ကြောက်ရွံ့ခြင်းမရှိကြဘဲဝမ်းမြောက်ပျော်ရွှင်စွာမျှော်လင့်ချက်တင်တဲ့အတူရရှိလာမယ်နောက်ဆုံးနေ့ရဲ့အချိန်များအတွင်းကြိုတင်ပြင်ဆင်မှုများလှုပ်ဆောင်ဖို့တော့လိုပါတယ်ဘုရားသခင်ဟာသင်ရဲ့သူရဲ့လူမျိုးတော်များအတွင်းအမြင်ပြစ်စာတည်ခြင်းတဲ့ဘုရားသခင်ဖြစ်သစ္စာတည်ခြင်းမှုဟာအဆုံးမရှိတာတွေ့ရပါတယ်ဘုရားသခင်ရဲ့စီမံကိန်းအကြံအစည်တော်ဒီထဲမှာ
tu ha tu ye lu myo ro dama ma ho tu ye ta da mi ri jwe kaung kin nai ngan no ta khu ko zu tin pyin sin tha pi da phit ba ye phaya thakin ha tu ye ta da mi ri ko so me chit chin ne chit ke ba ye lu dui ga သူထံတော်ကနေပြီးတော့အဝေးကိုထွက်သွားရင်တောင်မှဆက်ချင်နေနေပါလူတွေရဲ့မနာခံခြင်းဟာခံစင်းခြင်းကိုအကြီးတန်းစီတယ်လူတွေရဲ့အတ္တမန္တလူကြောင့်ယုတ်ထုစင်သူတွေဖျားစစ်မှန်ဖျားစစ်ဖျားမှန်မဟုတ်တဲ့အရာတွေကိုတောင်းကိုကွယ်စကူလာကြပါလေ။လူတွေရဲ့အပြစ်တွေအပြစ်တွေကြောင့်လောကကြီးမှာဒုက္ခဆင်းရဲတွေပြည့်ကြုံနေရပါလေ။လူတွေကဖျားစင်နဲ့ကြီးကွာနေပြီမဲ့ဖျားစင်ကတော့ကျွန်တို့နားလည်နေတာထဲကြော်လွန်ပြီးလူတွေကစင်မြဲစင်နေပါလေသူရဲ့သားတော်ကိုကျွန်တော်စီကိုစေလို့ပြီးအဆုံးမှာဖျားသခင်ရဲ့တနာကျင်နာခြင်းချစ်စင်းတဲ့သူအောင်မြင်စေပါလေဖျားသခင်ဟာသူရဲ့တကူအာနာရီအားဖြင့်လူတွေကိုကယ်တင်ခဲ့တာမဟုတ်ပါဘူးခရစ်တော်၌သူရဲ့ချစ်ခြင်းအားဖြင့်ကယ်တင်ကယ်ခြင်းသာဖြစ်ပါ၏။ကောင်းကင်တည်းနှင့်မြေကြီးတည်းဟာဟောင်းနှွမ်းတဲ့အရာတွေပျောက်ကွယ်ဖို့အတွက်ဖြစ်ပေါ်လာပါလိမ့်မယ်။ဘုရားသခင်ဟာသူရဲ့ချစ်လားစွာသောသားသမီးတွေနဲ့အတူအမေရှိနေပါလိမ့်မယ်။နောက်ဆုံးအိမ်တော်ဟာလေဖျားသခင်ရဲ့ထာဝရဘုရားတည်းဖြစ်ပါလိမ့်မယ်။အနာဟုတ်တဲ့ကလေးကိုဖန်ဆင်းပြီးဆုံးသွားပါပြီ။ရရှိတိုင်းဘုရားကိုဖျားသခင်ကောင်းမြတ်လာတောင်းလောင်းတော်မူပါစေတော့။